ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များအခုပြောချင်တာကသူများတွေကပြောနေကြတာတောင်ခန်းပေါ့နော်တောင်ခန်းကိုကြပြီးတို့ဘာလို့ညာတို့တောင်ခန်းကမကြပါဘူးဟိုတောင်ခန်းကတတ်မတော်အနေနဲ့ကြเสียအကြောင်းလည်းမရှိပါဘူးနော်သူကဟိုလက်နဲ့အင်အားလူအင်အားပေါ့နော်လက်နဲ့အင်အားတို့လူအင်အားတို့ဟိုတတ်မတော်အနေနဲ့ရိတ်ခါအင်အားတို့တော့ဖြည့်ဆွက်ထားတယ်အဲလက်ရှိအနေထားကအားလုံးကပုံမှန်အတိုင်းပဲပေါ့နော်အဖြစ်နေတာက3-5-4မှာတော့ထိတွေ့မှုဖြစ်စဉ်တွေဖြစ်တာတွေ့ရတယ်တမတော်ဘက်ကအလောင်းတွေရတယ်လက်နက်တွေရတာတွေရှိတယ်เนาะအဲ900နှစ်တို့ပါလို့ဆိုတာကတော့ဝင်းဝင်းလင်းလင်းပြောမယ်ဗျာတောင်းခန်းကိုရကုန်ရဖို့မလွယ်ဘူးเนาะဒါရန်သူကတော့သူကတော့မူးယစ်စေဘာရှူတယ်ဆိုပြီးတော့အသေးအတန်ကြိုးစားတယ်သူတို့ရဲ့အိတ်ကတ်တွေထဲမှာဒီလိုမူးယစ်စေဘာခေါက်တွေမူးယစ်စေဘာရှူတယ်ခေါက်တွေကျွန်တော်တို့တခါမှတော့မမြင်ဘူးအဲတောင်းခန်းကအနော်အဲကျွန်တော်တို့စစ်တီတွေပေါ့စစ်တီတွေကအဲမှာအဟိုတည်းကအလောင်းတွေရတယ်အလောင်းတွေရတော့အဲအိတ်ကတ်ထဲမှာဒီကောင်တွေကမူးယစ်စေဘာခေါက်တွေပါတယ်နော်ခေါက်တွေပါတယ်ခေါက်တွေပါတော့အဲ့ဒီဆေးချတဲ့ကောင်ကတော့မူးယစ်စေဘာရှူတဲ့ကောင်ကတော့မိုးရွာရင်တော့ဒီကောင်ကမလွယ်ဘူးပေါ့နော်မိုးရွာရင်တိုက်လို့မလွယ်ဘူးမိုးရွာပါသေးပဲဆူတောင်းမှာအဲ့ကောင်တွေတိုက်တဲ့အချိန်ကျရင်အဲတချို့ကလည်းစီရေးအရာမိုးရွာလို့တိုက်တာကလေချောင်းပေါ့နော်ဟိုအများသောအားဖြင့်အမျိုးမျိုးဟိုတုံးသက်ရတာပေါ့နော်အဲ့တော့ဟိုတောင်းခန်းလည်းအေးဆေးပဲပြင်ဦးလည်းလည်းအေးဆေးပဲနော်အခုဟိုတက်မတော်ကဒိုးစစ်တရစဆင်းနေပြီပေါ့နော်အခုဗန်မွေးတို့ပါလို့လေဗန်မွေးတို့ဟိုဘက်ကတန်ပေါ်လို့ကြောင်မဲလေးတို့လေအဲတက်မတော်ကမဟုတ်နော်အဲစပြီးတော့မှဒိုးစစ်ဆင်းနေပြီရှင်းလင်းနေပြီပေါ့ပြီးရင်ကျွန်တော်တက်မတော်ကိုပြောချင်တာကဟိုခိုအချင်းဦးစီးပေါ့နော်အရင်တော့ဟိုခိုနော်ဟိုခိုအချင်းဦးစီးအဲ့ဒီနေရာကဒီရန်သူတွေရဲ့ဒီ PNN နေအချမ်းဘက်တောင်းချမ်းသူလက်နက်ကင်တပုံတွေရဲ့အထောက်ပံ့ပေးတဲ့နေရာဖြစ်တယ်အဲ့နေရာကိုတော့ဘုံကျဲစီခြင်းနဲ့နောက်တစ်ခုကလာရှိုလာရှိုကျွန်တော်ပြောတယ်ကျွန်တော်မသွားနဲ့သိချင်းဆုံးနဲ့သိလိမ့်မယ်တတိဓာနေနော်တတိဓာနေအဲရန်သူကတခုရှိတာကမနေညာလေလာရှိုချဲလိုက်ပြီပေါ့နော်ရန်သူကတခုရှိတာကပြောချင်တာကဟိုဟိုမှာမူးဆဲမှာပေါ့နော်မူးဆဲမှာလေရင်ပြစ်လက်နဲ့တည်းတဲ့ပြီးလို့ရှိရင်လေရင်လာရင်အချက်ပေးတဲ့အတန်နေတော်မှရန်သူကဆင်ထားပြီးပြီတဲ့နော်အဲ့မှာမူးဆဲ105မိုင်မှာပြောတာပေါ့နော်အဲ105မိုင်ဘက်မှာရှိနေတဲ့သတင်းတွေကြားနေရတယ်လေရင်လာပြီဆိုတာနဲ့သူတို့ကအချက်ပေးအလန့်တန်နေပါလိမ့်နေတော့လှုပ်ထားတယ်တဲ့နော်အဲ့အဲ့ဒါတခုနောက်တစ်ခုကကျွန်တော်စွမ်းနာပြောသလိုတောင်းခန်းကတက်မတော်ဘက်ကအားလုံးအသာစီးရတဲ့အခြေအနေကောင်းနဲ့တက်မ1155ပေါ့နော်အဲဒါ fighting ကိုအားပေးရမယ်ပေါ့နော်နောက်တစ်ခုကျွန်တော်ထပ်ပြောချင်တာကဘယ်နေရာလဲဆိုရင်ဖုန်းကလည်းလာနေတယ်မန္တလေးအကြောင်းလေးပေါ့နော်အမစွန့်နာတော့ကျွန်တော်ဝါရိုက်ထားတယ်နောက်တစ်ခုလက်ပံတောင်းနဲ့ကြီးနီုံဆက်ယုံကိုတိုက်ခိုက်နေပြန်ပြီးတဲ့မနက်ကားကုကြုံမျိုးမျိုးပြောတယ်လို့အခြေခံဆက်ယုံကုမ္ပဏီတွေ SCG ဆက်ယုံပလတ်စတစ်အဖျော်ရမကအလူမီနီယံဆက်ယုံတွေဒိုးတဲ့ထွက်ဖို့လုပ်ရင်းနဲ့ပြဿနာတက်နိုင်တယ်တဲ့ကုန်စည်ဈေးပိုကြီးမိအပြင်နဲ့အလို့အကင်မှာပိုရှားပါမယ်တဲ့ဆက်သုံးစီကလည်းကောင်းကောင်းမလဲပတ်သေးဘူးတဲ့အယံစီ45ရက်စားသုံးအရင်စီ၄ရက်၅ရက်စားတဲ့သူလောင်မှုမလုပ်ကြဘူးထင်တယ်တဲ့အစိုးရကလုတ်ပြန်ရင်လဲတဲ့အော်တယ်တဲ့ကိုယ်တိုင်ကြတော့လည်းမလုပ်နိုင်ကြဘူးတဲ့ပြက်သားတဲ့အမိန့်ထီးရောက်တဲ့အရေးယူမှုနဲ့တေချာလုပ်ရမယ်တဲ့တီလဝံကကောင်တွေကကောင်တွေကစားနေတယ်တဲ့ငွေကစားနေတာသူတို့ငွေကစားတဲ့သူကလည်းတဲ့ဖမ်းတာကတလွဲဖြစ်နေတယ်တဲ့တကယ်ကားတဲ့အကောင်ကြီးကြီးကိုဖမ်းရမှာတဲ့ဖမ်းရနိုင်သူလည်းဖြစ်ဖို့လိုတယ်တဲ့တိုက်ပွဲတွေအနေနဲ့လဲတဲ့လေရင်လာရင်နဲ့ရန်သူကတိတာတဲ့ဆက်သွေးကြီးကဖြက်နားထောင်ပြီးတိတာရဲတဲ့လေရင်လာရင်နဲ့ရှောင်းတက်နေတာကတဲ့ viewer မပြောင်းလို့ပဲတဲ့အခုတောင်းခမ်းမှဖြစ်နေတာတဲ့အခုတောင်းခမ်းမှဖြစ်နေတာလေရင်လာရင်ရန်သူကတိတာဆက်သွေးကြီးကဖြက်နားထောင်ပြီးတိတယ်တဲ့လေရင်လာရင်ရှောင်းတက်နေတာက viewer မပြောင်းလို့ပဲအခုတောင်းခမ်းမှဖြစ်နေတာလေရင်မလာပဲပြင်းဦးရင်ကနေ CH5 တွေကိုလွတ်ပြီးတောက်လျှောက်ကင်းတော့ဘုံကျဲတင်တာတွေစစ်ကူလွတ်ဖို့ဆိုရင်အရင်ကင်းတော့ပြီးစစ်သားကင်းနိုင်တဲ့ရဟန်းရင်နဲ့ခြေမုံကြီးရဟန်းရင်နှစီလောက်လွတ်ပြီးတိုက်တဲ့နေတဲ့နောင်ချူတီဘော
เจ้าแม่ลาชูเล่าทีเดียบยามอยู่ในอพอกาเปียวตะลุเร่เสยงนี่ถั่วตัวเลยแม่เร่ตะบงก็ไม่ใส่เนี่ยอภิเษกลงงานแม่เลิกเด้อะกงลงสีลงหมดเลยอะคู่เจิงนี่ไม่สีลงจักได้ยินเนี่ยโหพี่โดมาเร่กระซิงกระเลียอภิเษกก็ไม่บ่เนาะเอ้อน่ะเอาตะคู่ก็จนเนาะจนเราได้ตะมาอ่ะโหไม่เอาอะคู่แหละจนเราหัวตั้วตั้วมาจ้องสู้จ้องตาเลนี่โหโหบ่ ဖြူစိမ့်ကိစ္စလေးတွေပေါ့နော်အဲ့ဒါလေးတွေလုတ်ပေးစရာလေးတွေရှိလို့လုံခဲ့တဲ့6ရက်လောက်ကပင်လောင်းမြို့နဲ့ဆောင်းပြောင်းရွာမှာပီအန်အိုဘူအစင်းရှိသူဒေဝဦးစီးအင်အား600ဝန်းကျင်ကိုတဲ့တောခိုးတဲ့ဆောင်းပြောင်းအနောက်ရွာအထွက်လန်းညမနေရွာတော်လန်းတွေနဲ့ပြည်သူစစ်ဗတ်တိစိတ်များနေနဲ့ပီအန်အိုပြည်သူစစ်လေစီးအနီရောင်36တုံးထဲအားတဲ့ထားခဲ့တဲ့လကောင်းဒေဝဦးစီးအင်အား60ခန်းဒီအာပီဂျီတလ
၅ခန်းတွင်နဲ့ကောင်းမဲ့တည်င်းလုံးပြင်းနောင်ဝိုးပတ်ဝန်းကျင်တွင်နဲ့လင်းယုံကြီးအစာကောက်နေတယ်တဲ့ဒေဝါကြီးပုံအကျန်းဖြင်းရတဲ့အသားဖြူတဲ့မျက်နှာဝိုင်းနဲ့မုတ်စိတ်ပတိုင်းကောင်းနေတဲ့နဖူးတွင်နဲ့အဝိုင်းကွက်အတွင်းဘာကုန်းစေးမင်ထိုးထားတယ်တဲ့ယခင်က၎င်းဒီဟိုပုံကိုရင်လေးကြောင်းဘက်ကနေတဲ့စီဆိုင်ဘက်ကိုအချင်းချင်းတိုက်ပွဲအပြီးဆောင်းပြောင်းဆဆရကွင်းသို့ရောက်ရှိလာတယ်တဲ့ဆောင်းပြောင်းရွာမနေနဲ့ဆောင်းပြောင်းအနောက်ရွာတို့တဲ့ PNO ပြည်သူစစ်အသွင်ဖြင်းနဲ့အမာခံမွေးထားခဲ့ကြောင်းသိရတယ်တဲ့နော်နောက်တစ်ခုကအိုက်ပါအားအားနဲ့ပတ်သက်လို့မာဝီတို့တွေအလူခံနေပြန်ပြီခွက်ခေါက်နေပြန်ပြီနော်အဲ့ဒါခမောင်းသတိတော်ထားတော့နော်တရား၅မိုင်ကိုတဲ့တင်းငတ်အစာကောင်းမဲ့တဲ့ပရိပီဒီအက်တွေစီကသိရပါတယ်တဲ့တရား၅မိုင်ကိုတင်းငတ်အစာကောင်းမဲ့၅နေရာဆိုပြီးတဲ့တရင်အတိအကျပေါက်ကြားပါတယ်တဲ့ PDF မိမကနေတစင်ပြောတာတဲ့လေရင်ပြည့်အသိန်းလောက်ထားတယ်လို့လည်းသိရတယ်တဲ့PDF တွေကပြောတာတဲ့နန်းခမ်းမှာတင်းငတ်၅စီဝဲနေလို့တရား၅မိုင်ကိုတန်းလန့်ထားတယ်တဲ့လုံးမဲ့ဆိုရင်လည်းတဏီယာကိုပြည့်ပြအောင်လုပ်ပါတယ်မလုပ်ဘူးဆိုရင်လည်းပြင်ဆင်ချိန်ပေးနေတာနဲ့အတူတူပါပဲတဲ့နော်အဲ့ဒါလေးရှိတယ်တရင်တွေကတော့ပေါက်နေတယ်လာချိုမျိုးတွင်နဲ့ထောင်ကြီးအိမ်တွင်မှုထောင်ကြီးလာချိုမျိုးထောင်ကြီးလာချိုမျိုးတွင်နဲ့ထောင်ကြီးအိမ်တွင်မှုအတက်တင်ကြောင်းနဲ့ရဲစခန်းအမှတ်နဲ့ရက်ကွက်ကိုယုံအင်အားအများစုညာဘက်တွင်မှာ20မှ30အထိအိပ်ပြီးစုယုံနေကြတာတရက်ကို၈ရွန်းနဲ့နှုံးပြင်းနဲ့ပြည်သူများအားတဲ့ရဲဝန်တန်းအဖြစ်ခေါ်ယူနေတယ်တဲ့နော်အဲ့ဒါကဒါလာရှုနောက်တစ်ခုကတီဘောရဲစခန်းအချုပ်ထဲမှာတီဘောကဖမ်းထားတဲ့အချုပ်သားတွေရှိကြောင်း903 900တိုင်ရင်းများကိုရန်သူကမတိုက်ဖဲတီဘော23တပ်ကိုပဲတိုက်နေကြတယ်တဲ့လေရင်ပြစ်3စီးတင့်ကား3စီး3ရက်နေ့ကရောက်ရှိတယ်လို့ပြောတယ်တဲ့နော်ဤလေရေးတဲ့မန္တလေးကတဲ့ကုန်းလန်းထက်ရေလန်းမှုပိုသုံးလာတယ်လို့သိရတယ်တင်းကျက်စီစီပြီးဖို့ပြောပေးပါတဲ့အဲမန္တလေးမှာတော့တမတော်ဒါမိသားစုတွေကဖြည့်သီးတော်တော်များများရှိနေတယ်ပေါ့နော်အဲအဲ့ဒါလေးလည်းပြောခြင်းနဲ့အဲအဲ့တော့ကျွန်တော်ပြောချင်တာတောင်းခမ်းလဲကြားရကြအောင်လဲမရှိဘူးပြင်ဦးလည်းဘာမှဖြစ်ရအောင်မရှိပါဘူးပေါ့နော်ရန်သူကအင်အားချင်းနေတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာတမတော်ဘာကအမြန်ဆုံးထိုးစစ်ဆင်ပြီးတော့မှပေါ့နော်ကိုလိုရာပန်းနိုင်ကြီးကိုလူတဲ့နေရာအထိကိုရောက်အောင်သွားပြီးတော့မှကိုမြန်မာနိုင်ငံအလံကိုပြန်ထောင်တာပဲကျွန်တော်တို့ပြည်သူပြည်သားတွေနဲ့ပြည်သူပြည်သားတွေကမြင်ကျင်တယ်ပေါ့နော်တိုင်းမျိုးချစ်တဲ့နိုင်ငံကိုချစ်တဲ့လူမျိုးကိုချစ်တဲ့လူတွေကမြင်ကျင်တယ်အဲစစ်သားလေးတွေကိုတော့ဟိုအောက်ကတပ်မတော်သားလေးတွေကိုတနာတယ်တပ်မတော်သားမိသားစုဝင်တွေကိုလည်းကျွန်တော်တို့တနာတယ်ဘာလို့လဲဆိုတော့သူတို့တွေစစ်က2021ဖေဖော်ဝါရီလဒီတရက်နေ့အခင်းကျင်းကနေပြီးတော့မှအခုနောက်ပိုင်းဒီအချိန်နေထိတချို့ဆိုလည်းအိမ်မပြန်ရတဲ့စစ်သားတွေရှိတယ်အဲအဲ့လိုလုံးဝပြန်မလာတော့ဘယ်နဲ့ကြာဆုံးသွားတဲ့စစ်တီတွေလည်းရှိတယ်ပေါ့နော်အဲအဲ့ဒါလေးတွေလည်းလူကြီးတွေအနေနဲ့ပေါ့နော်ဟိုသိနေခြင်းနဲ့ပေါ့ဗျာဟိုစစ်တိုက်နေတဲ့စစ်သားတွေဘယ်သူကစစ်ကတော့တိုက်ချင်ကြမှာလဲနောက်တော့ကိုကြီးတဲ့နှစ်သိုးတောင်ကိုအဲဒီမှာတောင်ခမ်းနဲ့တောင်ခမ်းသားကနှစ်သိုးတောင်မှာတဲ့ပလောင်တွေစုနေတယ်တဲ့နော်ဒါမြေပြင်သတင်းအခုပို့လာတာနော်တောင်ခမ်းသားကနှစ်သိုးတောင်မှာတဲ့နော်နှစ်သိုးတောင်မှာတဲ့ဘီအောင်ပလောင်နေ TNN နေအကြမ်းမတောင်းချမ်းတောင်းချမ်းတို့လက်နက်ကင်ပလောင်နေစုနေတယ်တဲ့နော်အဲ့တော့ကြတော့နောက်တစ်ခုပါဟိုပါဗျအတကယ်တော်တဲ့စစ်တီတွေဖိဖိစီစီနဲ့ကုညီပေးစေခြင်းနဲ့ကျွန်တော်လဲတာနာတာတက်ကစစ်တီတော်တယောက်ရဲ့သားတဲ့မြေပြင်အခြေအနေကကိုလူတွေကို